လုံးဝါရှင်ညီကိုများအားလုံးနဲ့မင်္ဂလာပါဗျနော်ဒါလေးကတော့ Yamaha M Slack ဒါဟုတ်ပေါ့ Yamaha M Slack နော် M Slack ကလေးတရုတ်တန်ဟိုတက်ဆင်မိရာနေပြီးတော့ဖြစ်သွားတဲ့ပြဿနာလေးကိုဒါပြန်လဲမျှဝေပေးမယ်နော်ဗီဒီယိုလေးပဲဖြစ်ပါတယ်လို့နော်ဒီလိုက်ဗီဒီယိုလေးကဝါရှင်ညီကိုတွေအတွက်အကျိုးတစ်စုံတည်းရှိနိုင်မယ်လို့ထင်ပါတယ်ဒီမှာသူကတရုတ်ကျိုးတန်ဟိုကိုတက်လိုက်တာတရုတ်ကျိုးတန်ဟိုကလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့ ECU ECU ဟာစီပတ်မော်တာကိုနှုတ်ထုတ်မပြီးတော့လည်းပြဿနာမျိုးလဲသူကကြုံတွေ့လာရတယ်ပေါ့နော်ဒီမှာနော်ဒါလေးပေါ့ဒီဒီတန်ဟိုတွေဆိုတာကကျွန်တော်တို့က AC AC 120လောက်ပဲသူကထိမ့်မိနိုင်တာဒီ M slot တွေလို R15 တွေလို F set တွေကလီဘာအဆုံးဆွဲရင် AC 200ဝန်းကျင်လောက်ထိထွက်ဒီမှာကြတော့တရုတ်မင်းနေမှာဆိုရင်တရုတ်ကွန်ရံနေထွက်လာတဲ့ AC ဟာ120 130လောက်ပဲထွက်တာဒါတော့မှတော်တော်ကောင်းတဲ့ကွန်မှာ100လောက်ပဲထွက်တာတော့100လောက်ပဲထွက်တဲ့ AC 100လောက်ပဲထွက်တဲ့ကွန်နေမှာတက်ဆင်အသုံးပြုတဲ့ဓာတ်ဟုတ်ကိုသွားပြီးတော့အသုံးပြုလိုက်တဲ့အခါမှာဓာတ်ဥပ္ပါ short ကျပြီးတော့နော် AC ဓာတ်ဥပ္ပါဘိုးကျွန်သွားတယ်ပေါ့ပြောနေတယ်ဗျာသူက AC ကထွက်များသည့်အတွက် quantum AC အထွက်များသည့်အတွက်ဓာတ်ဟုတ်ကနေမထိနိုင်တော့ဘဲနဲ့ quantum AC ကဘက်တရီဦးထဲရောက်သွားတယ်။ဘက်တရီဦးထဲရောက်မှတော့ ECU လည်းရောက်သွားမှာပေါ့ ECU ကပုံမှန်အလုံးလို့ဖို့အတွက်လိုတာကတွဲဖို့ပဲလိုတာ။အဲ့ဒါကိုဘို20ဘို30တွေဖြစ်သွားတဲ့အခါကျတော့ EC တွေက ECU တွေရောက်သွားတဲ့အခါမှာ ECU ကလန့်ပြီးတော့စီပတ်မော်တာကိုပြီးတဲ့အနှုတ်လိုင်းကိုဖြတ်ချလိုက်ဒီမှာမော်တာကိုလုံးဝတော့ပွင့်ရင်လည်းအနှုတ်ထုတ်မပြီးတော့ဘူးဆက်နှိုးရင်လည်းအနှုတ်ထုတ်မပြီးတော့နော်အဲ့တော့ဒီလိုမျိုး M set တွေ R15 တွေ M slot တွေမှာဒီလိုမျိုးတရုတ်တန်ဟုတ်ဒီကိုတက်ဆင်လို့လုံးဝအဆင်မပြေပါဘူး။ဘာကြောင့်အဆင်မပြေဘူးလဲဆိုရင်ဒီကောင်တွေက AC နော်အလွန်ဆုံး150ဝန်းကျင်လောက်ကိုပဲထိပေးတာပါ။ဒီကောင်တွေထွက်တာက AC 200လောက်ထွက်ပါတယ်။အဲ့တော့ဒီတန်ဟုတ်တွေသွားတက်ဆင်တဲ့အခါမှာနော်AC ဘို့ကြော်ပြီးတော့ AC ဘာเนาะသူလက်ခံနိုင်စွမ်းရှိတဲ့ဘို့ထက်ညာပြီးတော့ဟောစီပတ်မော်တာကိုနှုတ်ထုတ်မပြီးတာတို့เนาะပလက်ကွန်ကိုနှုတ်ထုတ်မပြီးတာတို့နော်ဇယ်ကိုနှုတ်ထုတ်မပြီးတာတို့ဒီပြဿနာမျိုးရှိသွားတယ်။ Charlie ကြတော့ဘာဖြစ်သွားလို့ဆိုတော့ AC လုံးဝခန့်သွားတဲ့ပြဿနာမျိုးပေါ့เนาะဒီကောင်ကကြတော့သူကစိုးစိုးဝါးကြီးမဟုတ်ဘဲနဲ့ဒီတန်ဟုတ်ကိုတက်ပြီးတဲ့နောက်မှာဒီပါဆွဲလိုက်တဲ့အခါမှာသူကစီပတ်မော်တာကိုပေးတဲ့အနှုတ်ကိုသူကဖြတ်ချပလိုက်အဲ့တော့ဘာဖြစ်သွားလို့ဆိုတော့ဒီ Yamaha မှာဆိုရင် F set ပဲနေနေ M slot ပဲနေနေ R15 ပဲနေနေစီပတ်မော်တာကိုအဝါရောင်ကျူးအနေနဲ့အနှုတ်ဘွားထုတ်ပြီးတော့ဘွားနဲ့အခါမှာ20စက္ကန့်အင်ဂျင်လဲပတ်တဲ့အခါမှာ20စက္ကန့်အဲ့လိုမျိုးထုတ်ပြီးရပေါ့နော်အဲ့တော့ဒီတန်အုပ်ကိုတက်လိုက်တဲ့အခါမှာ ECU ကစီပတ်မော်တာကို20စက္ကန့်အနှုတ်ဘွားလဲထုတ်မပြီးတော့ဘူးအင်ဂျင်လဲပတ်တဲ့အခါမှာလဲ CKB စင်တာကသတင်းပို့လို့ ECU ကလက်ခံရရှိလို့နော်ဇယ်ကိုအနှုတ်ထုတ်ပေးတယ်ပလက်ကွန်ကိုအနှုတ်ထုတ်ပေးတယ်ဒါပေမဲ့စီပတ်မော်တာကိုအနှုတ်ထုတ်မပြီးတော့တော့ပွင့်ရင်လည်းထုတ်မပေးဘူးဆက်နှိုးရင်လည်းထုတ်မပြီးတော့စီပတ်မော်တာကိုအနှုတ်ဘွားမရောက်သေးတဲ့အတွက်ဆိုင်ကယ်ကမနှိုးနိုင်တော့အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့နော်ဒီတန်အုပ်နေရာမှာသူ့ရဲ့နော်ဂျမာအမ်စလက်တန်အုပ်ကိုအကျေတန်အုပ်ကိုပါတယ်ဂျမာအမ်စလက်တန်အုပ်ကိုဘာလို့ဒီတန်အုပ်တွေပေါ့ original တန်အုပ်တွေပေါ်ပါတယ်နော်original တန်ဟုတ်ဒီပေါ်ပါတယ်။ဘာကြောင့်လဲဆိုတော့ဓာတ်ဟုတ်တစ်လုံးမှเนาะဓာတ်ဟုတ်တစ်လုံးကတောင်းပန်းမဲ့ရှိတယ် ECU ကတင်းကြော်တယ်။အဲ့တော့ကျွန်တော်တို့ကဓာတ်ဟုတ်ကိုဝယ်မလားဒါမှမဟုတ်နောက်ထပ်ဓာတ်ဟုတ်ကို ECU ကိုဝယ်မလားဒါကိုပဲရွေးချယ်ရမနော် Yamaha M slot เนาะသူကတော့ socket မှာတော့သူက6ပေါက်ပါတယ်ဒါမှမဟုတ်သူက6ငုတ်ပဲเนาะ6ငုတ်ပဲဆိုတော့သူကဒီနေရာမှာပါရှိတယ်ဆိုဒီနေရာမှာအနီရှိတယ်ဒီနေရာမှာအနက်ရှိတယ်ဒီနေရာမှာအပေါင်းစဒီနေရာမှာ ground စဒီရောက်မှာအဖြူနဲ့ချောင်းရှိတယ်အဲ့တော့ Yamaha M slot ပဲနေနေ R15 ပဲနေနေ F set ပဲနေနေဒီ F set M slot တို့ R15 တို့ရဲ့ဓာတ်ဟုတ်ကအတူတူပါပဲเนาะ socket ควาราပဲရှိပါတယ်เนาะကျိုးပြောင်းပြီးတက်မယ်ဆိုတက်လို့ရပါတယ်အဲ့ဒီ original ဓာတ်ဟုတ်ကိုကျွန်တော်ကတက်ပေးလိုက်တယ်เนาะပထမအထူးဒီဓာတ်ဟုတ်ကိုတက်တော့ကြတော့ဘာဖြစ်လို့ဆိုတော့စိုင်ရဲကဘို့ကျွเนาะပြောမယ်ဆိုတော့ဒီဓာတ်ဟုတ်ကနေထွက်တာက GC ပဲထွက်အောင်မအောင်မထွက်နိုင်မယ်လေ AC ရောနောတွေထွက်ပြီးတော့ဘက်တရီချာဂျင်အဝင်ကျန်ပြီးတော့ ECU ကိုဘို့တွေအရန်များပြီးတော့ ECU ကလန့်ပြီးတော့เนาะအခါလေးမှာတော့ nozzle နှုတ်မထုတ်တာစီပတ်နှုတ်ထုတ်တာမျိုးရှိတာပေါ့လေเนาะအဲဒီနေ့ဒီဘက်မှာကျတော့စီပတ်မော်တာကိုပြီးတဲ့အနှုတ်ဘွားလိုင်းကလုံးဝပြတ်တောက်သွားတယ်
ตัวผู้หญิงเลยไม่สักกันไม่เลยนะบุเองเลยเองเลยน้องเจน่าเข้าเดเปล่ากวนน่ะมีป่าวไปมั้ยสีบ้านหมดตาเนี่ยไม่อยากดีเลยสีบ้านหมดตาไม่เลยတော့ไม่เลยတော့ကျွန်တော်တို့อ่ะสีบ้านหมดตาကိုအနှုတ်လိုတာဖြစ်ပြီးတော့ဘော်ဒီကောင်းကနေအတီကျွေးမယ်ဆိုရင်လဲတော့ဖွင့်ထားရင်စီဘတ်မော်တာကြီးအတီလဲနေမှာလीအဲ့တော့ကျွန်တော်တက်နိုင်တယ်များလေးပေါ့လीเนาะပိုင်ရှင်လဲ ECU မလဲအောင်တော့ဖွင့်နေရင်လဲစီဘတ်မော်တာအတီမလဲအောင်ဒါလေးကိုဒါရလီလေးတော့เนาะလင်းငုံရလီလေးနဲ့ကြော်တဲ့ပုံစံလေးကိုနေညာ library ကိုမှပြောပြပေးမှာဖြစ်ပါတယ်เนาะဒါတော့ဆရာဆရာတွေကတော့ electronic ဆရာတွေကတော့ဒီပေါင်းများစွာနဲ့เนาะအဲပြုပြင်နေကြပြီမဲ့လဲဒီလိုကျွန်တော်ရဲ့လုပ်ငန်းဝင်ပိုင်းမှာတော့ပိုင်ရှင်က ECU လဲမလဲနိုင်ဘူးဒီလဲပြင်ရတာများနေဒီမင်းကတော်တော်လေးမွေဖမ်းတယ်ဘာကြောင့်မွေဖမ်းလဲဆိုတော့ကျွန်တော်ကအမစီဘတ်မော်တာမလဲလို့ဆိုပြီးတော့စီဘတ်မော်တာကိုပေးရမယ်အနှုတ်ကို body ground ကနေခိတရာကြီးပေးပြီးတော့အတီပေးပြီးတော့စီဘတ်မော်တာလည်းနော်စဲစီပြန်းတယ်ပလက်မီးထွက်တယ်ဆန်ငယ်ကမနိုးပြန်မနိုးတော့ကျွန်တော်ကြည့်လိုက်တော့ piston take နော်တိုင်မင်တင်အားလည်းမှန်တယ်။ဘာဖြစ်လို့လို့ဆိုတော့အထင်းထဲမှာတန်လိုက်ကြီးစံကကွဲသွား။တန်လိုက်ကြီးစံကွဲပြီးတော့တန်လိုက်တုံးကလဲပြီးတော့မီးတိုင်မမှန်တော့။စီတိုင်မီးတိုင်မမှန်တော့ဆိုင်ကရ။ဘာကြောင့်လို့တန်လိုက်တုံးကြီးစံရွေ့သွားတဲ့အချိန်မှာဆိုနော်စရားလည်းစီပြန်းမှာပဲ။ပလက်ကလည်းမီးထွက်မှာပဲ။ဒါပေမဲ့လည်းမီးထွက်တာဆိုပေမဲ့လည်းမီးတိုင်မှာမီးထွက်တာမဟုတ်တော့ဘူး။စီပြန်းတယ်ဆိုပေမဲ့လည်းစီတိုင်မှာစီပြန်းတာမဟုတ်တော့ဘူး။ဘာကြောင့်လို့တန်လိုက်တုံးကတန်လိုက်ကြီးစံကွဲပြီးတော့တန်လိုက်တုံးကဒီမာကလွဲသွားအပြည့်ရတော့တိုင်မမှန်ပြည့်ရတော့မီးကဆန်ကရမနိုးတော့အဲ့ပြဿနာဟိုဒါဟိုဒါဝက်ရှော့ကနေတော့တခြားဝက်ရှော့ကနေပြီးတော့ကျွန်တော်ဆန်ကတော့ဒါထိုးပြီးတာเนาะအဲ့တော့အားလုံးစီပြန်းနဲ့ပလက်မီထွက်တယ်နော်ဒါစီပြန်းနဲ့စီပန်းမော်တာလေရယ်ဆူမြန်တော့လေဆန်ကရမနိုးပြန်เนาะတန်လိုက်ကြီးစံလို့ဒါကြောင့်ကျွန်တော်တို့ကเนาะ piston ထိရောက်နေုံနဲ့เนาะဒီ game ချမှာရှိတဲ့တိုင်မမှာကများကမာကာတန်းနေုံနဲ့မရဘူးเนาะတန်လိုက်ပုံနဲ့ဒီ6နာပဲဖြစ်ဖြစ်တန်လိုက်ကြီးစံနေလွဲပြီးတက်စင်တာပဲဖြစ်ဖြစ်တန်လိုက်တော့မှားရွတ်တက်စင်တာပဲဖြစ်ဖြစ်ဟောခုလိုမျိုးတန်လိုက်ကြီးစံနေပဲ့တာပဲဖြစ်ဖြစ်ဘာလို့တော့တန်လိုက်တော့ကတော့ဘယ်လိုပဲတက်တာတက်တာခုနပြောလိုပဲမီးကတော့တော့နေမှာပဲစီလည်းဖျန်းနေမှာပဲဒါပေမဲ့တိုင်မမှန်တော့မလို့တော့အဲ့တော့တန်လိုက်ကြီးစံလွဲတာလေးကတော့ဒါသဘောပေါက်လိမ့်မယ်လို့ထင်ပါတယ်အဲ့တော့နော်သူ့ရဲ့နဂိုလာတော့ကဒီတန်အုပ်နေရာမှာနော် Ancelot original တန်အုပ်ကိုကျွန်တော်တို့တက်စင်ပြီးလုံးလိုက်တဲ့အခါမှာ charging နဲ့အဝင်ကောင်းသွားပါတယ် charging ဝင်ကောင်းတယ်ဒါပေမဲ့ဘာဖြစ်လို့လဲဆိုတော့စီဘတ်မော်တာကအနှုတ်မရောက်ဘူးဆိုင်ကရမနိုးဘူးအဲ့တော့စီဘတ်မော်တာကအနှုတ်ကို body ground နဲ့အတီကျွေးမယ်ဆိုရင်လည်းစီဘတ်ရင်းကတော့ဖွင့်နာနဲ့လဲနေမှာအဲ့တော့ကျွန်တော်တို့တော့ဖွင့်တဲ့အချိန်မှာစီဘတ်မော်တာအတီမလဲဘဲနဲ့ဆက်နှိုးမှသာစီဘတ်မော်တာလဲအောင်ဘလိုလေးတွေပြုပြင်တယ်လဲဆိုတာဘလို relief လေးနဲ့ဘလိုကြော်တယ်လဲဆိုတာကိုကျွန်တော်တစ်ချက်တော့ကြည့်ကြည့်အောင်နော်အဲ့တော့ကျွန်တော် live video တွေက workshop ညီကိုတွေတော့အကျိုးဆုံးတရားရှိနိုင်မယ်လို့ထင်တယ်workshop တွေကိုများများလေးဆက်ထည့်ပေးပါဦးလို့เนาะဒါကျွန်တော်လဲเนาะအလုပ်တွေမှာလာတဲ့ကြားပဲဒါဘဝရူညီကိုတွေဘဝရူညီကိုတွေပညာသင်မှုအတွက်ခြေလမ်းစတင်နေတဲ့လူတွေသူတို့ရဲ့ခြေလမ်းလေးတွေရည်ရွယ်ချက်လေးတွေအိမ်မက်လေးတွေပြတ်သုံးမသွားအောင်သူတို့ခြေလမ်းလေးတလမ်းအနေနဲ့လမ်းဖြစ်လာအောင်ကူညီပေးတဲ့သဘောမျိုးပါပဲเนาะအဲတော့မှာပြောတဲ့ဆုံးတရားပါခဲ့ရင်လဲ workshop ညီကိုတွေကိုတောင်းပန်ပါတယ်လို့เนาะလိုအပ်ရင်တော့ဒီပေါ်နာနိုးလေးယူသုံးနိုင်ပါတယ်။เนาะအဲ့တော့ကျွန်တော်တို့စီဘတ်မော်တာကိုဘာလို့လဲအဓိကကျွန်တော်တို့ကတော့ယူခွင့်ရတဲ့အချိန်မှာစီဘတ်မော်တာမလဲခြင်းဘူး။အော်တော့ဟုတ်ပြီကျွန်တော်တို့စကားချက်ပြီးပြောချင်းပြောနေမှာလေ။အဲ့အချိန်မှာစီဘတ်မော်တာရဲ့အသေးလေးနေမှာဆိုဗတိဝတ်တာပြဿနာမျိုးလည်းကျွန်တော်တို့ကြုံတွေ့နိုင်တယ်။เนาะအဲ့တော့ကျွန်တော်တို့ဆက်နိုးမှပဲစီဘတ်မော်တာလေအောင်ကျွန်တော်တို့ဒီလိုလေးလုပ်ကြည့်မလဲဆိုတာကိုကျွန်တော်တို့လေ့လာကြည့်အောင်เนาะအားလုံးကျေးဇူးတင်ပါတယ်။ workshop လို့လည်းမြန်မာလေးရှယ်ချက်ပေးဖို့တောင်းဆိုပါတယ်။ကိုလင်းထက်မင်္ဂလာပါเนาะဟုတ်ပြီ okay အားလုံးကျွန်တော်ရဲ့ live video လေးကိုเนาะစမယ်အဲ့တော့ဒါဆိုရင်တော့ဒီဘိမှာတခြားပြဿနာတွေကတော့မပြောတော့ဘူး။တော့ဖွင့်တဲ့အချိန်မှာစီဘတ်မော်တာကစီဘတ်မော်တာက ECU ကနေပြီးတော့စီဘတ်မော်တာကိုအနှုတ်ဘွားထုတ်မပေးဘူး။ဒါပေမဲ့အင်ဂျင်လည်းတဲ့အချိန်မှာလည်း ECU ကစီဘတ်မော်တာကိုအနှုတ်ဘွားထုတ်မပေးဘူး။နော်။အဲ့တော့စဉ်းစားကြည့်အောင်။တစ်ချက်ကြီးယူထားမယ်။စာကြောက်လည်းပြီးပါစာကြောက်လည်းပြီးပါ
เออเจ้าหน้าที่ยังรู้เนาะที่ไหนเจ้าหน้าที่มาเลี้ยงงูเรลีลีมาเจ้าหน้าที่เนาะเลี้ยงงูเรลีลีมาเจ้าหน้าที่งางงูเรลีลีบ่เนาะงางงูเรลีมาตัวที่มาที่มาป่าเลยเนาะที่มายีท่าเลยเนาะที่มาบาลียีท่าเลยสุดที่นี่มาด้วยล่ะที่นี่มาอันเนาะอันซีเนี่ยเนาะที่นี่มาอันโอเนี่ยอันโอเนี่ยอันซีสุดท้ายบาลีส่วนใหญ่ normally normally close เราบอกว่าแม้ส่วนเนาะที่ related กูเนาะที่ point เนี่ยเนาะที่เนาะ common เนี่ยที่ normally normally open ที่ point นั่นคือกับผู้เนาะที่ point นั่นคือกับผู้อ่ะด้วยที่สวยกว่าของเราอ่ะป้องอันนู้นไปตรงอะไรเนาะที่สวยกว่าของกูอ่ะป้องอันนู้นไปตรงไหนพิสูจน์เนี่ยเนาะนักร้องอ่ะสวยกว่าของกูอ่ะป้องอันนู้นไม่อยากเข้าน้องอ่ะที่มาบ้านเนี่ย normally close สุดละก็อันนี้เนี่ยที่ point นั่นคืออ่ะเนาะที่ point เนี่ยที่ point เนี่ยอันนี้เรื่องกันเนาะอันนี้เรื่องกัน normally close สุดละก็อันนี้เนี่ยป้องอย่างปุ่นนี่เลยพ่อพี่อ่ะสวยกว่าของกูอ่ะป้องอันนู้นอยากไหลพิสูจน์เนี่ยที normally close ဖြစ်နေတဲ့ကောင်က normally open ဖြစ်သွားပြီးတော့ normally open ဖြစ်နေတဲ့ကောင်က normally close ဖြစ်သွားမယ်เนาะအဲ့တော့ပြောချင်တာအဓိပ္ပာယ်ကဆွဲကွန်ကိုအပေါင်းတို့မရောက်ခင်မှာဆိုရင်เนาะဒီဒီငုံနဲ့เนาะဆွဲကွန်ကိုအပေါင်းတို့မရောက်ခင်မှာဆိုဒီငုံနဲ့ဒီငုံနဲ့ကပူးနေမယ်ဆွဲကွန်ကိုအပေါင်းတို့ပေးလိုက်ပြီးဆိုတာနဲ့ဒီငုံနဲ့ဒီငုံနဲ့ပူးသွားမယ်အဲ့ထားတော့ဒီငုံကိုကျွန်တော်ဖြောက်ထားလိုက်တော့မယ်เนาะဒါလေးငုံ relay ပဲလို့အမြင်အောင်ကြည့်လိုက်မယ်เนาะဒီငါးငုံ relay ဆိုတော့မပြောတော့ဘူးအဲ့ဒီကောင်ကအဲ့ဆွဲကွန်အပေါင်းတို့ဖြစ်တယ်ဒီအစွန်းနှစကတော့เนาะဒီအစွန်းနှစကဆွဲကွန်အပေါင်းတို့ဖြစ်တယ်ဒီကောင်က point ဝင်ပေါ့ဗျာဒီကောင်က point ထွက်မယ်ပေါ့เนาะဒီကောင်ကကွန်မွန်เนาะအဲ့တော့ဆွဲကွန်ကိုအပေါင်းတို့ပြေသနာနဲ့ဒီကိုဝင်ထားတဲ့ point ကเนาะဒီမှာเนาะဆွဲကွန်ကိုအပေါင်းတို့ဒီမှာထားပါဒါအပေါင်းပေါ့အညူကအပေါင်းပေါ့ဒီမှာအစိမ့်ကအနှုတ်ပေါ့ဆွဲကွန်အပေါင်းတို့ရောက်ပြီဆိုတာနဲ့ဒီမှာအစိမ့်နဲ့အပြာနဲ့ပူးမယ်ပေါ့ဟုတ်လားအဲ့တော့ကျွန်တော်တို့ကအခုလက်ရှိအနေထားမှာကျွန်တော်တို့ချက်တော့ကြည့်ကြည့်မယ်ဆိုရင်ဆိုင်ငယ်ဟာနော်ပကတိပဲနော်ဒီမှာကြည့်မယ်ဒီအဝါရောင်ကျူးလေးကဒီအဝါရောင်ကျူးလေးကဘာလဲဆိုရင်တော့တော့ဖွင့်တဲ့အခါမှာစီပန်းမော်တာကို2စက္ကန့်အနှုတ်ပေါ်အားလွတ်တယ်ပင်ရှင်လေတဲ့အခါမှာစီပန်းမော်တာကိုအနှုတ်ပေါ်အားအသေးလွတ်တဲ့ကျူးလေးနော်ဖြစ်သွားတဲ့ပုံစံကဘာလဲဆိုတော့ तू ကအာထံတရုတ်ထံကိုမာယွန်းတက်ဆင်လိုက်တယ်ပေါ့ဗျာအဲပထမတော့သူကခြားချင်းဝင်มาပေါ့နောက်ပိုင်းကျတော့ဒံဟုတ်ကပူလာပြီးတော့တော့မထိနိုင်တော့ဘဲနဲ့ ACDC ရောနှောတွေဖြစ်ပြီးတော့ဖြစ်သွားတာအဲ့တော့ငါတို့ကအခုလောဆယ်မှာပေါ့ဖွင့်ကြည့်မယ်စီဗတ်မော်တာလဲလားလဲလားဒီမှာဆက်ပြမယ်ခုပေါ့ဖွင့်တော့ဒံဟုတ်ထဲမှာအပုံမှန်အတိုင်းပဲဒီမှာရေဟီမီတွေ neutral မီတွေခုနပြောလို့ပဲဒီမှာအင်ဂျင်ချက်မီတွေမလင်းဘူးလားEasy you are နေပြီးတော့ဒံခွက်ထဲမှာရှိတဲ့အင်ဂျင်ချက်ပြမီကို2စက္ကန့်အနှုတ်ပေါ်ကမလွတ်ဘူးလားဒံခွက်ထဲမှာရှိတဲ့ချက်ပြမီကို2စက္ကန့်အနှုတ်ပေါ်ကလွတ်ပြီမယ်စီပတ်မော်တာကို2စက္ကန့်အနှုတ်ပေါ်ကလွတ်လားမလွတ်ပါဘူး Easy you are တော့ဖွင့်တဲ့အချိန်မှာစီပတ်မော်တာကိုအနှုတ်ပေါ်ကလွတ်သေးလားအဲ့ဒါဆိုငါတို့စက်တက်မှုကြည့်အောင်လွတ်ကြည့်အောင်လွတ်သေးလားလွတ်တော့တိုင်ကင်းတော့နားကပ်ကြည့်မယ်ပေါ့မယ်စီပန်းမော်တာလဲလားစတက်ဆွဲကြည့်မယ်လဲလားမလဲဘူးမနှိုးမှမနှိုးတော့မလဲဘူးပေါ့အဲ့တော့ဒါဆိုရင် ECU ကဒီအဝါကျိုးလေးရနေပြီးတော့အနှုတ်ပေါ်ကိုနှစ်ခါလွတ်ပေးရမှာပေါ့ဖို့ရင်၂စက္ကန့်တစ်ခါဆက်နှိုးရင်အသေးတစ်ခါဆက်စတင်အင်ဂျင်လဲပြီးတော့နောက်တစ်ခါဒါနဲ့အခုချိန်မှာနှစ်ချိန်လုံးကိုထုတ်မပေးတော့ဘူးဒါနဲ့ငါတို့အဲ့ဒါဆိုစီပန်းမော်တာကိုအနှုတ်ပေါ်ပေးဖို့မလိုဘူးလားလိုပါတယ်လိုပါတယ်ဆိုတော့ကထားလိုက်ပါတော့ငါတို့ကဝါကျိုးဒီအဝါကျိုးကိုဖြတ်ပြီးတော့ဘော်ဒီဂရောင်းမှာအသေးတို့လိုက်မယ်။ဟောဝါကျူးတစ်ချောင်းယူခဲ့။အဲ့တော့တော့ပိတ်ထားမယ်။တော့ဖွင့်ကြည့်မယ်။ပြောင်းလာလေလား။နှုတ်ကြည့်။နှုတ်ကြည့်နိုးလာဘူးလေအင်ဂျင်စတော့ပြေးချင်တော့ဖွင့်လာတော့ပြန်ပြေးတယ်ပြန်ဖွင့်နိုးလို့အင်ဂျင်စတော့ဖွင့်အင်ဂျင်စတော့ဖွင့်အင်ဂျင်စတော့ဖွင့်မယ်နော်
đi lên luôn là tao bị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  đó tao có gì tao nghĩ là đi lên luôn là anh luôn chơi này phải đi âm cô này luôn là ờ tao quên là này một đại gia đi đi tao quên rồi này xin ba một đại gia đi lên đi đó nó sẽ ra xuống đây khám mà này phải đi vào đây quên làm cái này luôn là cái này rồi ngang rồi quên mà sẽ ra xuống này chơi mà đi sang cái này mà được cũng không nào vào đấy xuống nó sẽ ra xuống này chơi mà xin mi của này bị mất chuẩn mù xin ba một đại gia này bị mất liều là yên phải xin mà phải không yên phải sang cái này mà rồi phải đi qua yếm chiu là yếm chiu đấy ờ ngang rồi tao muốn lại đây chơi mà xin ba một đại gia này đi lên này mà xin mi chi gia này lên này mà sẽ ra cái này xuống này mà rồi đi vào đây khám này mà là mà khám này mù à cho đi sang cái này mà vào đâu thay xin mi chi lên mua đồ ăn lúa để ở bang ngủ tao cho anh nhiều anh em mà mi cái lâu theo pi mà thao là pi mà thao là mi anh em cái lâu theo pi mà thao là pi thao biết rồi tao cho là anh nhiều à mi cái lâu theo quên mẹ quên là để ở bang ngủ mà cả quên là bu yên mi mi lên mẹ sai này bu yên anh mi lên mẹ giờ mà hàng mà cả mi anh em nhà vào đấy quên là sai tiêu đi quên là mà cả phiêu này à bia thì mà thì đó phụ này nó đó thôi anh nhiều anh này bây giờ thì mấy cái lâu thì bảo ông tìm mà biêu là bây giờ là bảo ông tìm bây giờ tụi mà mấy phải mấy cái phụ mấy cái lâu bao là bao đi rồi tụi nó áo quần này thay xin này bù bây giờ xem mấy gì thì bảo ông thì giao mình được là giao đi vậy bảo tôi thay quần này bù bây giờ xem mấy gì mấy gì bảo ông thì giao mình được là giao đi vậy thằng này ngon rồi kìa tao quên mà mấy lên là tao quên mà mấy lên là bảo mấy áo luôn là nông mấy áo luôn là bảo mà bây giờ bây giờ cái lúc này thì biết mà thao là, à cái bây giờ ngài nói tiêu sang nghề đi luôn, đi tiêu sang nghề đi luôn, đi xem mì đi u, anh nói của đi cha thà bị rồi, tao phải làm này, tao cho cái này bị rồi, bảo mà cái lúc của bị mày, cái lúc này mà, tu bảo bị mày rồi, tao phải làm này mì lên mà đi u là, lên đi mày, đi em sẽ làm mà, anh nói tao phải làm này, tao rồi nhiều cái lúc của bảo mày u là, cái lúc của này ở đâu, cái lúc cho cái này mà để xem mì gì u, bảo bị mày thao là, thấy này mì lên là. Mì lên là, mì lên là sủi ro, bao nhiêu luôn đấy, bao nhiêu mì lên là đấy, anh nấu mấy áo luôn, anh nấu mấy áo luôn, anh nấu của bồi cái nào này bị đấy là, anh nấu của bồi cái nào này bị đấy là, và thứ ba này bị đấy, cái gì vậy này, ba giáo này bị đấy, chú nào này bị đấy, có biết ngài đâu em mà ngài đâu chấp cho chị à, cái liên quan tôi phải kinh giá sang cái mà sủi yên, kinh giá sang cái mà sủi yên, cô nào biết luôn đấy, chú ở chỗ anh nhiều à, mì này mình khâu theo mà đâu là. Ờ, phiêu ở chỗ cả, đâu phải là này phiêu mà bao nhiêu xíu là? Phiêu mà bao nhiêu xíu là? Phiêu ở ngoài mà bao nhiêu thì đó, chỗ anh nhiều ra mà lại bao nhiêu xíu là? Ai anh nhiều ra, mì này mình khâu theo đó thà rồi, cô nào bảo là bao, cô lúc còn này, bây giờ này, phu bì đó, mì mì lên mu là? À, cô lúc còn này ra nhỉ? Phiêu này phu bì đó, này mì mì lên mu là? Thế này kia đó, cái liên quan đối với nó là thế mà, đâu phải là này mì lên là? Lên là? ờ đó, tại vì này anh mì mà này, tôi à, bao à, tao muốn ăn này, giàu làm mình nhau làm mì đi đi, à bao nhiêu bị mày phá luôn, nó luôn, nó có bị tôi phá thâu bị luôn, cái gì về sau cái phá thâu bị luôn, gì sau cái, cái liên quan với cái giá sang cái mà, xem mì gì lên mua cho, nó bùa của tôi phá thâu bị này, gì phá thâu bị, về sau cái đó, gì sau cái này phá rồi này này, xem lên mua nó thâu bị này, ờ đó, xem lên mua này, cái gì về gì sau cái này, nó thâu bị là cả. Tao muốn ăn này thâu bì là thâu bì vào, cái gì mà thâu bì được? Nhiên lên mà thâu bì đấy. À, cô thì em sẽ lấy sang cái mà này bắt thu mà rồi. Kia ra này mà chú là, xem mi chi gì ô, xem mi chi gì, nãy em nhiên lên mua đồ của, bao thì giàu mình được là, nó có thua thâu bì này, bao giàu này lên, cái gì mà thâu bì mà lên, nhiên lên mà thâu bì mà, ai đó tua, cái nhiên lên bắt được rồi, sang núi mà thâu bì mà, xin là, ai đó. Tao muốn ăn này thì em sẽ sang ngày mà xem mì gì lên đi mà là lên vào. Cái đó ấy, tao muốn bây giờ nó sẽ cái gì mà xin ba một đại lý giá tao bây giờ mà sẽ nô mà số đó. Sẽ ta có lâu nên là tiền cả là đồ mà xin này xin chơi mà số này phải đi mà xin này à phải có cái đó mà sẽ ta một đại lý cái đó mà. Cái gì đó tao muốn nói là xin ba một đại lý là đi là xem mì là lên đi phải đi mà quên này mà là quên này này. Tao cho đi system của tao nào đó. Nó à sang ngã bùi đi đi mà là đi system này mà sẽ nô mà. Sẽ nô đó mà ý gì hòa thì ai lý niệm nhiều nô thâu bì là, hổ là, à cái này cái quá, thì xem mỹ chi lên mua đồ của ngài đó hả, cũng nói xem mà bao nhiêu tiền mà nhiều là, anh nói quá ý gì hòa anh nhé, sẽ nô mà thâu bì mà mua là, à cái này deep view này chứ hòa thâu mà bị u sướng ngài đó, bồi cái nào là đấy, anh nói được chăng hổ, bồi cái nào là đấy, anh nói được chăng hổ,
ငါတို့ဒီမှာမီးအဖွဲမိတ်ခလုတ်ခန်းလိုက်လို့မရဘူးလားအဖွဲမိတ်ခလုတ်ခန်းလာပြီးတော့ခုနပြောလို့ပဲဘော်ဒီကရောင်းလာတဲ့အနှုတ်ကျိုးကိုခလုတ်အဝင်စားအောင်ထားလိုက်မယ်ခလုတ်အထွက်ကနေမှတဆင်ဒီရှင်းမီးကြီးလင်းဖို့အတွက်အနှုတ်ပေးလိုက်မယ်ဆိုရင်လည်းခလုတ်ဖွဲမှာမီးလင်းတာမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးအဲ့လိုတွေထွန်းလို့မရဘူးလားထွန်းလို့ရတယ်ဟုတ်ပြီနော်ဒီဟာဒီငါတို့ကေစားဆိုင်ကနေမတူလားဟုတ်ပါတယ်ဆက်နိုးသွားမှ ECU ကရှင်းမီးကြီးလင်းဖို့အတွက်အနှုတ်ထုတ်ပေးတဲ့ကျိုးဖြူနဲ့ကျိုးဟုတ်ပြီလားဟုတ်ပြီအဲ့ဒါဆိုရင်ငါတို့ကနော်ဒီငါတို့ရဲ့တာဝန်ကဘာတော့စီပတ်မော်တာကိုအနှုတ်ပေးရမှာအနှုတ်ပေးရမှာဒါပေမဲ့ငါတို့ကခုနဘော်ဒီဂရောင်းလာတဲ့ကောင်နဲ့အသေးကြီးပေးလိုက်တော့စီပတ်မော်တာကြီးကအသေးကြီးလဲမနေဘူးလားလဲနေပါတယ်ဒီမှာစီပတ်မော်တာအသေးကြီးလဲမနေဘူးလားလဲနေပါတယ်မလဲတဲ့ကောင်ကငါတို့ကဗာလဲ rally လုံး rally တစ်လုံးခံပြီးတော့ rally တစ်လုံးခံပြီးတော့ငါတို့ကြော်ကြည့်မယ်နော် rally တစ်လုံးခံပြီးတော့ကြော်ကြည့်မယ်ဆိုတော့နော်အဲ့တော့ကဲနော် rally လုံးခံမယ်ပတ်ပိတ်ထားအဲ့တော့အဲ့တော့ငါတို့က rally မှာနော်တော့ relay မှာငါတို့ကဘာလေးရှိမလဲဆိုရင် relay မှာငါတို့ကအရင်ဆုံးငါတို့က point နော် point အထွက်ကဘယ်သွားမှာတော့စီမံမော်တာကိုသွားမှာအဲ့တော့ point ထွက်လိုက်ပြီနော် relay ကနေထွက်မယ် point တစ်စားကိုဘယ်မှာထားမလဲစီမံမော်တာကအပေါင်းလို့လားအနှုတ်လို့လားအနှုတ်လို့လားဖြစ်သေး point အဝင်စားကအပေါင်းလားအနှုတ်လားအနှုတ်အနှုတ်ဆိုတော့ငါတို့ကကဲ body ground မှာခဏ30ပြီးပြီဟုတ်ဆုံးဗျာကြီးပေါ့နော်ဟုတ်လားအဲ့အဲ့တော့ငါတို့ကဘလော့စင်မှာစီပတ်မော်တာအနှုတ်မလို့ဘူးလားဟုတ်ပါတယ်ဆိုတော့ body ground ကလာတဲ့အနှုတ်က relay ထဲမှာ point ဝင်မယ်ပြီးရင် point ပြန်ထွက်မယ်အဲ့တော့ body ground ကလာတဲ့အနှုတ်က relay ထဲမှာတစ်စင် point ကပ်ပြီးတော့ဆွဲကွိုင်ရတယ်နော် point ကပ်ပြီးတော့ slow night ကပ်ပြီးတော့ဒီစီမံမော်တာကိုအနှုတ်တို့ပေးဖို့အတွက်ငါတို့က relay ရဲ့ segment ကိုအပေါင်းတို့ပေးဖို့မလိုအပ်ဘူးလားလိုအပ်ပါတယ်အပေါင်းတို့ပေးဖို့မလိုအပ်ဘူးလားလိုအပ်ပါတယ်အပေါင်းတို့ပေးဖို့လိုအပ်တော့ငါတို့ကဘာလို့မလဲဆိုရင်ငါတို့ကဒီမှာတောက်လိုက်ယူခဲ့အဲ့တော့ relay ရဲ့ segment ကိုအပေါင်းကိုနော်တောက်ဖွင့်မီးရောက်ကပဲနေနေ24နာရီရပဲနေကြက်တဲ့နေရာယူလို့ရတယ်နော်တော့ဖွင့်မိအောင်ဆိုတော့တော့ထွက်အညူကနေပြောတာနော်ဟုတ်လားဟုတ်ပါတယ်ကဲငါတို့အဲ့ရနေအပေါင်းပေးလိုက်မယ်အဲ့ဆိုငါတို့ကဆွဲပိုင်မှာအပေါင်းရောက်ပြီဆိုတော့အနှုတ်မလို့လားဟုတ်ပါတယ်ကဲအနှုတ်လို့တော့ငါတို့ကဘာလို့မလဲအနှုတ်ကိုဒီစတာတာရလေးရဲ့ဆွဲပိုင်မှာအပေါင်းတော့မလိုဘူးလားဟုတ်ပါတယ်အပေါင်းနဲ့အနှုတ်ဘယ်သူရင်ရောက်လဲအပေါင်းရောက်တယ်အပေါင်းဘယ်ရလာလဲအင်းရစတော့ကနေပြီးတော့အပေါင်းမပေးဘူးလားအဲ့တော့စတာရလေးရဲ့ဆွဲကွိုင်မှာအပေါင်းတင်မရဘူးလားတော်ပါတယ်အနှုတ်ကိုအဲ့တော့အပေါင်းတင်ရသေးတဲ့အတွက်အနှုတ်ကဘယ်ချိန်မှလာမလဲစတက်ကလုတ်နေမှာစတက်ကလုတ်အထွက်ပြာဖြူအနေမှာနှုတ်ပေးမှာမဟုတ်ဘူးလားတော်ပါတယ်နှုတ်ပေးမှာမဟုတ်ဘူးလားဟုတ်ပါတယ်အဲ့တော့ငါတို့ကဲစတက်ကလုတ်ကနေပြီးတော့စတာရလေးရဲ့ဆွဲကွိုင်ကိုအနှုတ်ပေးတဲ့ပြာဖြူယူထဲမှာငါတို့တက်တဲ့ရလေးဘူးရဲ့ဆွဲကွိုင်ပါပေးလိုက်မှာတော့နှုတ်ပေးလိုက်မယ်နှုတ်ပေးလိုက်ဟုတ်လားနှုတ်ပေးလိုက်အဲ့တော့တော့ဖွင့်ကြည့်အောင်တော့ဖွင့်ကြည့်မယ်တော့ဖွင့်ကြည့်မယ်စတက်ဆွဲကြည့်မယ်ကဲစတက်ဆွဲတော့မနိုးဘူးလားဟုတ်ပါရဲ့စတက်ဆွဲနေတော့မနိုးဘူးလားဟုတ်ပါရဲ့စတက်ကလုတ်လွှင့်နိုးမလားနိုးပါဘူးစတက်ကလုတ်လွှင့်လိုက်ရင်နိုးမလားဘာကြောင့်တော့ဒီမှာလေရလီလေးကိုဝင်လာတဲ့ point က relay တွေကနေပြီးတော့ပြန်ထွက်သွားဖို့ဆိုတာကဆွဲကွိုင်အတွက်အပေါင်းတော့မလိုဘူးလားဆွဲကွိုင်ကအပေါင်းတင်ချမထားဘူးလားဒီမှာအညိုကျိုးလေးနဲ့ဗတိအပေါင်းကုန်မှာဟုတ်ပါဘူးဒါနဲ့အနှုတ်ကိုစတက်ကလုတ်အထွက်ပြာဖြူအနေပေးတယ်ဆိုတော့စတက်ကလုတ်ဆွဲနေစဉ်ကာလမှာဆိုပြာဖြူအနေပြီးတော့ဒီ relay ရဲ့ဆွဲကွိုင်ကအနှုတ်မပေးဘူးလားပေးပါတယ်အဲ့လိုပေးနေတဲ့အချိန်မှာဆိုရင်ဝင်လာတဲ့အနှုတ်ကထွက်ပြီးတော့စီမံမော်တာအနှုတ်ပေးမနေဘူးလားပေးပါတယ်အဲ့တော့စတက်ကလုတ်နှိမ့်နေစဉ်မှာတော့စီမံမော်တာမလဲဘူးလားပေးပါတယ်ဒါပေမဲ့ no လားစတက်ကလုတ်လွတ်လိုက်တာနဲ့ no လားဟုတ်ပါဘူး။ဘာကြောင့်တော့ body ground နဲ့အနှုတ်ဘွားဒီခုထောက်ဆရာလေးပေးတယ်မှာကွာ။ဟုတ်လဲ။ပေးသေးမွားပေါ့ကွာ။ညာလာပေါ့ကွာ။အဲ့တော့ body ground လာတဲ့အနှုတ်ဘွားကဒီမှာကြည့်မယ်။ဒီကနေပြီးတော့ပြန်ထွက်ပြီးတော့စီမံမော်တာကိုပေးမယ်အနှုတ်ကိုပေးဖို့မလိုအပ်ဘူးလား။ဟုတ်ပါတယ်။အဲ့တော့အနှုတ်ပေးဖို့အတွက်ကငါတို့ကဆွဲကွင်အတွက်ဒီ relay ရဲ့ဆွဲကွင်အတွက်အပေါင်းတော့မလိုအပ်ဘူးလား။ဟုတ်ပါတယ်။အပေါင်းကို body ground နဲ့ sorry အပေါင်းကိုဒီအပေါင်းကနေအတီချလိုက်တယ်အနှုတ်ကိုစတက်ကလုတ်အထွက်ပြာဖြူကနေပြီးလိုက်တော့စတက်ကလုတ်နေစဉ်က
မှာ release ဆောက်ကမှာအပေါင်းတို့မရောက်ဘူးလားရောက်တော့စတက်ကလုံးနေနေစင်ကလာမှာဗောဒီကောင်လာတဲ့အနုဘဝကစီပတ်မော်တာအနုမပေးဘူးလားစတက်ကလုံးနေနေစင်မှာစီပတ်မော်တာမလဲဘူးလားလဲတယ်ဒါပေမဲ့စတက်ကလုံးနဲ့လွယ်ကောစီပတ်မော်တာလဲသေးလားမလဲတော့နိုးပါဦးမလားနိုးတော့မနိုးတော့ဘူးဟုတ်လားအဲ့တော့စတက်ကလုံးနေနေစင်ကလာမှာဆိုရင်စီပတ်မော်တာကိုပေးရမယ်အနုဘဝကိုငါတို့ကဘယ်ကနေပေးမလဲဗောဒီကောင်ကလာတဲ့အနုဘဝစတက်ကလုံးနေတော့စတက်ကလုံးနေလိုက်တော့ငါတို့ဒီမှာအနောက်တက်တဲ့ relay ရဲ့ဆောက်ကမှာအပေါင်းတို့မရောက်ဘူးလားရောက်ပါတယ်တော်တော့ဒီကအနှုတ်ကဒီကိုစီပတ်မော်တာအနှုတ်မပေးဘူးလားပေးတယ်နောက်တစ်ခုကခုနဆက်ပါပြောခဲ့လေဆက်နိုးသွားတဲ့အခါမှာရှေ့မီးကြီးလင်းမှုအတွက်ကို ECU ကနေအနှုတ်ထုတ်ပေးတဲ့ဖြူနယ်ကျိုးမရှိဘူးလားရှိပါတယ်အဲ့ဒီဖြူနယ်ကျိုးကိုငါတို့ကဘယ်မှာသွားပူလိုက်မလို့ဒီစီပတ်မော်တာကိုပေးမယ်အနှုတ်ကျိုးမပူဘူးလားပူပါတယ်ဟုတ်ပြီနော်အဲ့တော့ECU နဲ့ကဲနာแกย้ายสนุจิละชื่อเปียชื่อเปียตบพ่อเนี่ยสีบ้านหมดอ่ะเลยอ่ะเลยบ่เลยสีบ้านหมดอ่ะอติเลยล่ะเลยบ่สะดะซ้อจิมั้ยมนูล่ะครับตบพ่อเนี่ยเฉยมาสีบ้านหมดอ่ะยังอติเลยล่ะไม่เลยတော့ถ้างั้นงารู้ว่าပြောมั้ยส่วนเนาะโหมินูงารู้อนิเนี่ย ECV คว่ยပြီးတော့ปิ่นไหนเนาะก้าวน่ะบ่เอาตัวป่ายชินอ่ะเล็กขันเองแหละก้าวน่ะบ่ฮล่ะအရှင်အကြီးလည်းကြီးတယ်နော် ECU လည်းမခွဲခြင်းဘူးနောက်ထပ်လည်းအစ်မဝင်နိုင်ယူငင်မှုဆိုရင်ဘာလို့ကတော့ဖွင့်တဲ့အချိန်မှာခုနပြောလိုပဲစီပတ်မော်တာကြီးလည်းအတိမလဲခြင်းမှုဆိုရင်တို့လေးကြော်လို့မရဘူးဘာကြော်လို့မရဘူးလားကြော်လို့ရအခုဒီမှာငါတို့တော့ပြေးလိုက်မယ်တော့ပြေးထားမယ်တော့ပြန်ဖို့လဲစီပတ်မော်တာအတိလဲလားလဲပါဘူးလဲလားလဲပါဘူးစနို့ကြည့်မယ်လဲဦးလားလဲပါတယ်လဲတယ်တော့ပြေးကြည့်မယ်မပြေဘူးလားပြောရဲเนาะအဲ့တော့ပြောချင်တာကဒါ ECU လဲတော့တသိန်းကျော်ရင်းနှစ်သိန်းဝန်းနီးပါးကြီးလဲရမယ်တာဝန်ကလည်းတောက်ဆုံးသွားမယ်တော့ဖို့နေတဲ့အချိန်မှာလဲစီမတ်မော်တာလဲအတိမလဲနိုင်တော့ဘူးအဲ့တော့အဲ့ဒါဆိုငါတို့ကပရမတ်เนาะစီမတ်မော်တာကိုအနှုတ်ပေးတဲ့နေရာမှာပရမတ်စတက်ဆွဲနေတဲ့အချိန်မှာပြီးတဲ့အနှုတ်ဘူအားကဘယ်သူကနေတရားစတက်ဆက်လို့ဆက်လို့မဟုတ်ဘူးအဲ့ဒါကဆွဲကွန်ကိုပြီးတာလေကွာပထမဒီစီပတ်မော်တာလေဘူးအတွက်စတက်နှိမ့်နေစဉ်ကာလမှာစီပတ်မော်တာကိုပြီးတဲ့အနှုတ်ဘွားကိုဘယ်သူကပြီးလဲဘော်ဒီဂရောင်းကပြီးတယ်စတက်ကလုတ်လွတ်လိုက်တော့ဆွဲကွန်ကိုစတက်ကလုတ်ကထွက်လာတဲ့ပြပြူကဆွဲကွန်ကိုအနှုတ်မပေးသေးတဲ့အတွက်ဒီ point နှစ်ခုကတ်ပါဦးမလားကတ်တော့ပါဦးမကတ်တော့ဒီကဝင်လာတဲ့အနှုတ်ဘွားကဒီကိုပြီးပါဦးမလားပြီးတော့အဲ့ဒါဆိုရင်ငါတို့ကစတက်ကလုတ်နှိမ့်နေစဉ်ကာလမှာဆိုရင်စီပတ်မော်တာလဲဖို့အတွက်အနှုတ်ဘွားက body ground ကလာတဲ့အနှုတ်ဘွားဆက်နိုးသွားတဲ့အချိန်မှာဆိုရင် ECU ကနေပြီးတော့ရှေ့မီးကြီးလင်းမှုအတွက်ထုတ်ပေးတယ်ဖြူနဲ့ကအနှုတ်ဘွားဘာကြောင့်လို့ရှေ့မီးကြီးကဆက်နိုးသွားမှာ ECU ကအနှုတ်ထုတ်တာမလားဟုတ်ပါရဲ့ဒီအကောင့်ကိုနားလဲလားနားလဲပါရဲ့ဟော relief ဘူးမှာနော်ဆွဲကွန်တိုင်းအပေါင်းတို့ရှိမယ် point ဝင် point ခက်ရှိမယ်အဲ့တော့ငါတို့က point ဟာ body ground ကလာတဲ့အနှုတ်ဘွား point ဝင်ထားမယ်ပြီးတော့ရင်ဒီစီပတ်မော်တာကိုပြီးတဲ့အနှုတ်ဘွားကို join လိုက်မယ်ဒါနဲ့ဒီ body ground ကအနှုတ်ဘွားနဲ့စီပတ်မော်တာကြမှာ relief မရှိဘူးလားရှိပါတယ်အခုဆွဲကွိုင်မှာအပေါင်းတို့မြောင်းသေးတယ်သူတို့ကခု point กว่าနေသေးတဲ့အတွက် connection ပြတ်တောက်နေသေးတဲ့အတွက်စီပတ်မော်တာကိုနှုတ်ဘွားရောက်ပါမလားရောက်ပါဘူးအဲ့တော့ငါတို့ကဘာလဲစတက်ကလုတ်နှိပ်ပြီးဆိုတာနဲ့ဒီ relief ရဲ့ဆွဲကွိုင်မှာအပေါင်းကိုအသေးချထားတော့စတက်ကလုတ်နေတော့စတက်ကလုတ်ထောက်ကပြပြူကသူ့ရဲ့ starter relief ရဲ့ဆွဲကွိုင်ကိုအနှုတ်မပေးဘူးလားပြပါတယ်အဲ့ဒီကနေပြီးတော့ငါတို့ကဒီ starter relief အတွက်တင်ဟုတ်ဖဲနဲ့ဒီငါတို့နောက်တစ်မဲ့ relay အတွက်ပါငါတို့ကဆွဲကွန်ကိုအနှုတ်ပေးလိုက်တော့စတက်ကလုတ်နေခြင်းကာလမှာဆွဲကွန်ကိုအနှုတ်မရောက်ဘူးလားအပေါင်းအသေးချတာတော့ဒီ body ground လာတဲ့အနှုတ်ဘွားက point ကပ်ပြီးတော့စီပတ်မော်တာအနှုတ်မပေးဘူးလားစတက်ကလုတ်နေခြင်းကာလမှာစတက်ကလုတ်နေခြင်းကာလမှာ तू ကနေပြီးတော့အနှုတ်ထုတ်ပြီးတော့ तू စီပတ်မော်တာအနှုတ်ထုတ်ပြီးတော့စီပတ်မော်တာလဲပြီးတော့ဆိုင်ငယ်ကနိုးတော့နိုးလဲနိုးတော့ငါတို့ကစတက်ကလုတ်နဲ့လွတ်လိုက်ရောဆိုင်ငယ်ကနိုးပြီးသားဖြစ်မနေဘူးလားဖြစ်နေတော့ ECU ကအဲ့ရှေ့မီးကြီးကိုပေးတဲ့အနှုတ်ဘွားထွက်မလာဘူးလားနိုးသွားတော့အဲ့ဒီကတော့နိုးသွားရင် LED ရှေ့မီးကြီးကအနှုတ်ဘွားကိုပေးလိုက်တယ်။နှိမ့်နေစင်ကားလာမှဆိုရင် body ground အနှုတ်ဘွားကိုပေးလိုက်တော့စီမံမော်တာအသေးလေသေးလားမနေတော့ဘူး။နော်ဒါဆိုရင်ငါတို့ကဒီမှာကြည့်လိုက်မယ်။
တဲမှာလဲငါတို့ကဒီမှာတော့ပွင့်လိုက်တော့ရေအီမီတွေနျူထရယ်မီတွေဒီမှာခုနပြောလိုပဲအင်ဂျင်ချက်မီတွေမလင်းဘူးလားလင်းပါတယ်ဒါနဲ့စီပါမော်တာကြီးလဲတော့ပွင့်ပြီးတဲ့အချိန်မှာအသေးလဲလားမလဲပါဘူးအသေးလဲလားမလဲပါဘူးမလဲလဲမလဲတယ်လို့ငါတို့ကဆန်ကလေးနိုးပါဆန်နိုးပါဘူးမသွားဘူးလားအဲ့တော့စတက်နေနေစဉ်ကာလမှာစီပါမော်တာကိုပြီးတဲ့အနုဘွားဘယ်သူကပြီးတယ်ဘယ်ကပြီးတယ်ဘော်ဒီဂရောင်းကပြီးတယ်ဆန်နိုးသွားတဲ့အချိန်မှာစီမံမော်တာကိုပြီးတဲ့အနုဘောကိုဘယ်ကနေယူလိုက်တယ်အီစီယူကနေပြီးတော့ဆက်နိုးသွားတဲ့အခါမှာရှင်မီကြီးလင်းမှုအတွက်ထုတ်ပေးတဲ့အနုဘောကဖြူနဲ့ကျိုးကနေလန့်ယူလိုက်တယ်ဘလို့ relay လေးခံပြီးတော့နားလေလားနားလေနော်ဒါဆိုနော်ကျွန်တော်ရဲ့ line ဘောကကြည်နေတဲ့ chicken laser ရဲ့ညီကိုတွေလဲနော်နားလေလိမ့်မယ်လို့ထင်ပါတယ်နော်အဲ့တော့ဘာမှမဟုတ်ပါဘူးနော်ဒါလေးတွေဟာဘယ်ပြောမလို့ဆိုတော့ဟိုဆရာဆရာကြီးဆိုတော့ဒါကလေးကစားဆရာအကွက်လေးတွေပေါ့เนาะကလေးကစားဆရာအကွက်လေးတွေဆိုပေမဲ့လည်းကျွန်တော်တို့ကလုပ်ငန်းဝင်ထဲမှာကလုပ်ငန်းဝင်ထဲရောက်လာပြီဆိုရင်ဟိုတနိုင်တည်းများတက်တာအောင်အမြန်ဆန်အောင်အဲ့တော့เนาะဒါတနိုင်တည်းများလေးတွေဟိုဒါမျိုးလေးတွေလောက်တာလေးတွေကိုလည်းဒါအချိန်ကန်သမားတွေကိုတည်နေခြင်းတယ်ဘာကြောင့်လဲ ECU ကြီးကပြတ်သွားပြီဆိုတာနဲ့စီပတ်မော်တာကိုအနှုတ်ကိုတော့ဖွင့်လည်းမထုတ်ဆက်နှုတ်လည်းမထုတ်ဘူးဆိုရင်ECU လဲရတော့မှာလဲရတော့မှာတော့တသိန်းကျော်နဲ့တသိန်းကြီးပါအဲ့တော့ relay တကူမှာ1000လောက်ရှိတာဗျာဟုတ်လားဒီလင်းကုန် relay လေးတကူမှာ1000လောက်ရှိတာအဲ့ဒီ1000လောက်အသုံးပြုပြီးတော့เนาะနားပြောလို့ပဲခုလိုမျိုးလေးကြော်ပေးလိုက်တော့တော့ဖွင့်တော့ဒိုင်ကွက်ထဲမှာရှိတဲ့မီးတွေနဲ့အကုန်လာတယ်စီမံမော်တာလည်းအသေးမလဲဘူးဆက်နှုံးမှလာစီမံမော်တာလဲတယ်တော့ပိတ်တာနဲ့စီမံမော်တာရက်သွားတယ်ဒါလေးကိုဝှျော်ညီကိုလေလေ့လာလို့ရအောင်အရှင်းလေးပုံနေပါလေဟာဘယ်သူတော့ဟာအောင်သူပြောဟာဘနောက်နဲ့ရင်းနေခုံနေပါလေဘာလဲကိုရုကျော်ဘာလုံးလို့လဲဘာမှလည်းမပြမိဘူးတော့နော်ကိုရုကျော်ဘာ body structure တွေပြလို့လားဟမ်ကိုရုကျော် body structure တွေပြလို့ဟလားဘူးဖြုံးမင်းသူမင်္ဂလာပါဟုတ်ကဲ့ပါနော်ဘာကြောင့်လဲဆိုတော့ Yamaha Amsterdam Cycle တွေ R15 V3 တွေမှာဆိုရင်ရှင်မီရှင်းလင်းမှုတော့အပေါင်းဘဝကိုတော့ထွက်အညူကနေပြီးမှမိခလုတ်ထဲကိုပြီးတယ်မီကလုတ်ကနေမှတဆင်အဖွင့်ပိတ်အဖွင့်ပိတ်မပါသည့်အတွက်အနေမြင့်ကလုတ်ဖြစ်နေသည့်အတွက်မီကလုတ်ကနော်အညူဝအညူနဲ့အဝါနဲ့ပူနေရင်အမြင်မီလင်းမယ်အညူနဲ့အညူနဲ့အစိမ့်နဲ့ပူနေရင်အနေမီလင်းမယ်အဲ့တော့ဒီဆံငယ်ရဲ့ရှင်မီကြီးမှဆိုရင်မီကြီးလင်းမှုအတွက်ကိုအပေါင်းကိုတော့ဖွင့်တာနဲ့အတီရောက်နေမယ်ဒါပေမဲ့တော့ဖွင့်ရုံနဲ့မီကမလင်းသေးပါဘူးအနှုတ်ကို ECU ကဆက်နိုးသွားမှထုတ်ပြီးမှာပါရှုနဲ့ဒူးလေးနဲ့ထုတ်ပြီးမှာပါနော်အဲ့တော့ကျွန်တော်တို့ကဒီဆိုင်ကမှာ relay လေးနဲ့ကြိုလိုက်တာကစတက်ကလုံးနှိမ့်နေစင်မှာဆိုရင်เนาะဆွဲကွိုင်ကအပေါင်းတို့ရောက်ပြီးတော့ body ground အနှုတ်ကစီပတ်မော်တာကြီးရောက်သွားမယ်အဲစတက်ကလုံးလည်းလွတ်လိုက်ရောဆိုင်ကနိုးသွားပြီနိုးလည်းနိုးရော ECU ကရှင်မီကြီးလင်းမှုတော့အနှုတ်ထုတ်ပေးလိုက်ပြီအဲ့အနှုတ်အနှုတ်ကနေမှာစီပတ်မော်တာကိုအနှုတ်တစ်ခါပြန်ပေးလိုက်တယ်အဲ့လိုမျိုးကြော်ချင်းမှာလိုအပ်ရင်အသုံးပြုနိုင်ပါတယ်เนาะအမှားရုံးတစ်စုံတစ်ရာပါရှိသွားရင်လည်းတောင်းပန်ပါတယ်အဲ့တော့ဝှျော်ညီကိုတွေလည်းကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာနော်အခက်အခဲတွေဖြေရှင်းနိုင်ကြပါစေလို့နော်လာတယ်ဒီမှာအမြဲတမ်းပဲခြားရှင်မဝင်တဲ့ပြဿနာတွေ1.25i model အနေနဲ့နောက်ဆုံး2018 2490 LED နော် bike phone တွေအထိနော်အဲ့လောက်တွေအထိကိုပဲခြားရှင်ပြဿနာတွေလာတယ်နော်ကျွန်တော်လည်း line လွှင့်ပေးခြင်းပါတယ်ဒါပေမဲ့လည်းကျွန်တော်လည်းနေခြင်းဆိုရင်မနက်အိယာထားကနေပြီးတော့အခုချိန်ထိကျွန်တော်လုံးဝထိုင်နေတယ်ဆိုတော့လုံးဝမရှိပါဘူးအဲ့တော့ကျွန်တော်တို့နော်ဒိုင်မွန်နေဖုန်းဆက်ပြီးမိတာပဲဖြစ်ဖြစ်နော်မက်ဆေ့ချာကစာပို့တာပဲဖြစ်ဖြစ်ဗိုက်ဘာကစာပို့တာပဲဖြစ်ဖြစ်ဖုန်းခေါ်တာပဲဖြစ်ဖြစ်ကျွန်တော်ချက်ချင်းမဖြေနိုင်ဘူးမဖြေနိုင်ဘူးမကြည့်နိုင်ဘူးဆိုတာကကျွန်တော်လည်းဒီဘက်မှာအခက်အခဲပေါင်းများစွာကိုဖြေရှင်းနေရတဲ့သူပါကျွန်တော်လည်းဓာတ်လုံးအောင်နေတဲ့သူတယောက်လည်းမဟုတ်ဘူးဆရာဆရာကြီးလည်းမဟုတ်ပါဘူးပညာသင်တယောက်ပါပဲနော်အဲ့တော့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကဝါချောင်းညီကိုလည်းအခက်အခဲတစ်စုံတစ်ရာကြုံလာပြီဆိုတာနဲ့ဟာငါဘသူဒီဖုန်းဆက်လိုက်မယ်เนาะငါဘသူဒီဖုန်းဆက်လိုက်တခါလေးညတွေးမိတော့ဟောလို့ငါ့ကိုဖုန်းဆက်ကြတယ်ငါအခက်အခဲဖြစ်ရင်ငါဘသူဒီဆက်ရမှာလေအဲ့လိုမျိုးတွေးမိတယ်ပေါ့เนาะပြောရင်လည်းဒီပဲဗာလဲဆိုရင်အခက်အခဲဆိုတွေ့ရတူလာပြီဆိုတော့ဖြည့်ရှင်းပါအောင်အဲ့လိုဖြည့်ရှင်းတဲ့ဘုအတွက်လည်းသင်ယူပါအောင်ဒေးလာပါအောင်လိုအပ်မယ်ဆိုရင်သင်တန်းတွေတော့တက်ပါအောင်အဲ့လိုတွေလုပ်ပြီးကမှအခက်အခဲဖြစ်လာတယ်ဆိုရင်တော့ဒါတမျိုးပေါ့เนาะကိုယ့်ရဲ့ဆရာကြီးနဲ့တိုင်ပင်တာပဲဖြစ်ဖြစ်ပါလားဖြစ်ဖြစ်ကွာတော့လည်းမတင်ဘူးလိလည်းမလိလာဘူးအခက်အခဲဖြစ်တော့သူများစီဖုံးဆက်တယ်အဲ့ဒါကြအဆင်မပြေတော့ဘူး
နော်အဲ့တော့ပြောနေတာကိုကတခုခုတခုခုလုံးချင်းနေဆိုရင်အဲ့ဒီညာဝတ္ထုကိုလုံးတတ်ဖို့အတွက်သင်အောင်လေနော်တိမယ်နော်ခုနပြောလို့ပဲတိမယ်တက်မယ်ကျွမ်းကျင်မယ်နော်ကိုကတိအောင်လဲတော့မတင်ဘူးတက်အောင်လဲမလုပ်ဘူးကျွမ်းကျင်အောင်လဲမတင်ဘူးအဲ့တော့ကျွန်တော်ပြောနေတာတခုခုတော့နော်တိအောင်လုပ်မယ်တက်အောင်လုပ်မယ်ကျွမ်းကျင်အောင်လုပ်မယ်အဲ့ဒီသုံးမျိုးတွေကတော့level 2လောက်တော့လုတ်ထားပါနော်တိအောင်သွားတင်မယ်တင်ပြီးရင်တက်အောင်လုပ်မယ်တက်ပြီးရင်ကိုယ့်ရဲ့လုပ်ငန်းကိုကျွမ်းကျင်အောင်လုပ်မယ်အဲ့ဒီ3စင်းလောက်လေးကိုတော့လုပ်ပြပါလို့နော်ဘာကြောင့်လို့အခက်အခဲတစ်ခုဖြစ်ပြီဆိုတာနဲ့ဟာအခက်အခဲတစ်ခုဖြစ်ပြီဆိုတာနဲ့ဖုန်းနံပါတ်ရှာပြီးတော့ hello hello အာဆရာတော့ဒီမှာဒါဖြစ်နေလို့ဟုတ်လားကျွန်တော်ကဒါဖြစ်နေလို့ဟုတ်ပါလေကျွန်တော်မသိရင်မေးမစင်စေးဆိုတဲ့စကားရှိပါလေဒါတော့ကျွန်တော်တို့ဟာဒီလုပ်ငန်းမျိုးဆိုတာတကယ်တော့ workshop တစ်ခုဆိုတာ workshop လုပ်ငန်းဆိုတာကဆံငယ် workshop ဆိုတာအရင်ကျေပြတဲ့လုပ်ငန်းမှာเนาะ post out to stop เนาะအာ boring rain ပြီးတော့ခုနကပြောတော့ current engine wiring circuit electronic စုံနေတာပဲခုကကြည့်တယ်မှာဒီပညာလေအဲ့ဒီထဲကနေပြီးတော့ခုအနေနဲ့တော့ wiring ဘိုင်းနဲ့ engine ဘိုင်းတွေကိုကြွချင်အောင်လုပ်ဖို့အဲ့တော့လည်းပိုင်းဆိုတာကလည်းတော့တမားစီကိုသွားလို့ရသေးတယ်။ဟုတ်ချင်တာနော်။တိအောင်တော့တင်လိုက်ပါဦး။တင်ပြီးရင်တော့နော်တက်အောင်လေ့ကျင့်ပါ။ပြီးတော့ရင်တော့ခုနပြောလိုပဲကျွမ်းကျင်အောင်လုပ်ပါ။နော်။ကိုကအချိန်လည်းမပေးနိုင်ဘူး။ငွေလည်းမပေးနိုင်ဘူး။တင်လည်းမတင်ချင်ဘူး။ခေါင်းလည်းမစားဘူး။မလိလည်းမလိလာချင်ဘူး။စလည်းမဖက်ချင်ဘူး။အခက်အခဲပြမှသူများစီဖုံးဆက်တယ်ဆိုရင်မကောင်းပါဘူး။နော်။အဲ့တော့ကျွန်တော်ပြောချင်တာကဝါရှော့ညီကူတို့ပြောချင်တာကကိုအားကိုကိုရအောင်လေးပြီးတော့ကြိုးစားပါအောင်လို့เนาะကျွန်တော်ဒီကိုဖုံးဆက်လာလို့ကျွန်တော်ကစိတ်တူလို့ပြောတာမဟုတ်ပါဘူးဒါဝက်ရှော့ညီကိုလေဒီထဲမှာဖုံးဆက်ဦးတဲ့သူပါရင်ပါလိမ့်မယ်အဲ့ဒါကိုစိတ်ဆိုးလို့ပြောတာမဟုတ်ပါဘူးကျွန်တော်ကမနဲ့မူးလင်းနေရနေပြီနန်းစတော့ပဲကျွန်တော်မငီးပါဘူးအလုံးများနေလို့ငီးတာမဟုတ်ဘူးပင်ပန်းတယ်လို့ပြောတာမဟုတ်ဘူးကျွန်တော်ကိုယ်တိုင်လည်းမနဲ့အိပ်ရထားနေပြီးတော့ည12နာရီလောက်ထိဘူးလုံးဝဒီမှာစဉ်းစားကြည့်လေ online တင်တဲ့တစ်ဖက်လက်တွေ့တင်တဲ့တစ်ဖက်ပစ္စည်းမာတာတစ်ဖက်เนาะအဲ့ဒါကျွန်တော်ကိုစီစဉ်နေရတာကျွန်တော်တယောက်တည်းအဲ့တော့ကျွန်တော်လုံးဝနားနေတယ်မနဲ့မူးလင်းနေတယ်အခုချိန်ကျွန်တော်တစ်ချက်မှမထိုင်ရသေးဘူးဒါပေမဲ့လာလိုက်တဲ့ဖုန်းကတော့ပုံနေတာပဲဆရာဘာဖြစ်လို့ဆရာဘာဖြစ်လို့ဒီမှာကတိုင်ပတ်အေးညီလေးတို့မပြောနဲ့အကိုတော်ကဒီမှာဆိုင်ငယ်ပြင်နေရတာတိုင်ပတ်နော်ပြောချင်တဲ့တွေကဟိုပါကျွန်တော်ဒီကိုမင်းလို့စိတ်ဆိုးတာမဟုတ်ဘူးတချို့သောကိစ္စလေးတွေနောက်ကတော့ကိုယ်ကိုယ်တိုင်လုံယူလို့လည်းရတဲ့ကိစ္စမျိုးလေးတွေတချို့ဖုန်းဆက်လာတယ်တကယ်ကိုလွယ်လွယ်လေးတွေရှိတယ်တကယ်ကိုအခြေခံလေးတွေရှိတယ်အဲ့ဒါလေးတွေကိုလည်းမဖြေရှင်းမဲ့နဲ့မေးနေတော့ဘယ်လိုမှတက်လာမှာမဟုတ်တော့ဘူးသူများကိုမေးလိုက်လို့သူများကပြောပြလို့ဖြေရှင်းလိုက်ရင်အဲ့ဒါကိုတက်တာမဟုတ်ဘူးအဲ့ဒါကိုရလိလာတာမဟုတ်ဘူးအဲ့တော့ပြောချင်တာကကျွန်တော်အကြံပေးတာပါနော်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီကိုဖုန်းဆက်လို့ကျွန်တော်ဖုန်းမကင်မိတာပဲဖြစ်ဖြစ်စာပို့လို့မကြည့်မိတာပဲဖြစ်ဖြစ် reply ပြန်တာနောက်ကြတာမျိုးပဲဖြစ်ဖြစ် miss call ဆိုရင်လည်းကျွန်တော်ပြန်ခေါ်ပေးပါလေနော်ခုနပြောလို့ပဲစာပို့တာဆိုရင်လည်းကျွန်တော်ကြောင်းပြန်ပါလေကျွန်တော်မအားလို့ပြန်မိတာမအားလို့မကင်မိတာပါတမင်တကာဖုံးလာနေတာကြီးကိုတိပြီးတော့လူကထိုင်နေတယ်ဖုံးမကင်တာမျိုးမဟုတ်ပါဘူးကျွန်တော်တကယ်ကိုပဲလုပ်ငန်းခွင်နဲ့ဆင်းတဲ့အချိန်မှာဖုံးကချထားလို့မကင်မိရပါအဲ့တော့ကျွန်တော်ပြောချင်တဲ့ message တွေကဘာလဲဆိုရင်အခက်အခဲတစုံတရာကြုံလာပြီဆိုရင်ကျွန်တော်ကိုယ်တိုင်လည်းအခက်အခဲတွေဖြေရှင်းနေရတဲ့သူပါနော်ကျွန်တော်ယူသားဆောင်ဝန်ခံတာပါအခက်အခဲတစုံတရာကြုံလာပြီဆိုတော့သူများကိုမေးမယ်ဆိုတာထက်ဒီခက်ခဲတွေကိုငါဘယ်လိုဖြေရှာရင်ကောင်းမလဲအရင်ပြောစရာကောင်းပါလေနော်ခက်ခဲတွေဘယ်လိုဖြေရှာမလဲဘယ်လိုဖြေရှင်းမလဲဒီခက်ခဲကိုဖြေရှင်းဖို့တော့ငါဘာတွေသင်ယူရမလဲဘာတွေလေ့လာရမလဲပေါ့အဲ့ဒါတွေကိုလေ့လာသင်ယူပြီးကံမှအတွေ့အကြုံတွေရပြီးကံမှလုပ်ငန်းဝင်တဲ့ဘက်မှအဆင်ပြေမှာမဟုတ်ရင်ဒီ workshop လောကကြီးကစိတ်ပျက်စရာကြီးဖြစ်သွားလိမ့်မယ်ဟာကွာ workshop လုပ်စားတာအဆင်မပြေပါဘူးကွာခုခေတ်ကဘာတွေမှမမှတ်ဘူးရှုပ်ပွားနေတာပဲတကယ်တော့လုပ်စားရမယ်ဆိုရင်လေဒီလိုပညာရမျိုးဆိုတာကလူလန်းစွာလူလန်းစားအလွာအတီးတီးရနေပြီးတော့ဆရာခေါ်တဲ့ပညာရမျိုးပါသူကလည်းသူနော်လန်းလူသားကြီးပဲစီစီစိုက်ခနဲ့ကြီးပဲစီစီပါဂျီရိုကြီးပဲစီစီသူတို့တွေဆိုင်ငယ်စီရင်ကျွန်တော်တို့ဆရာပြန်ခေါ်ရတာပေါ့အဲ့တော့ဒီ workshop ပညာဆိုတာကဆိုင်ငယ်ပဲနေနေကားပဲနေနေနော်အများကနေပြီးတော့ကိုယ် workshop ဆရာဆိုပြီးဆရာဆိုပြီးတော့အခေါ်ခံရတဲ့
ကုံပုတ်ရှိတဲ့ပညာရဲ့မျိုးပါလေးလာရင်လေးလာသလောက်သင်ယူရင်သင်ယူသလောက်လေးစားခံရတဲ့ပညာရဲ့မျိုးပါအဲ့လိုလေးစားခံခြင်းနဲ့လေးစားခံခြင်းနဲ့ဆိုရင်တော့ကိုယ်ကကျူးစားဖို့လိုတယ်လေးလာဖို့လိုတယ်သင်ယူဖို့လိုတယ်အဲ့လိုမျိုးပြောတာပါเนาะကျေးဇူးတင်ပါတယ်ကျွန်တော်ကုသကျော်ကိုနားလည်ပြီးကိုကျွန်တော်ကုသကျော်ကဒဲပဲပြောရတာမျိုးပါကိုယ်ရာကနေလည်းကျွန်တော်အတင်းမပြောတတ်ပါဘူးလိုက်မောင်အနေနဲ့ post တင်ပြီးတော့လဲကျွန်တော်မစင်းလဲမစဲတဲ့ပေါ့ကျွန်တော်တဲ့ပဲပြောတာပါကျွန်တော်ဘက်ကစကားကနည်းနည်းလေးလေးနာမှာသွားရင်လဲကျွန်တော်တောင်းပန်ပါကျွန်တော်မြစ်တာစင်းတာဖြင့်ပြောတာပါဘာကြောင့်လဲကျွန်တော်ကုထူးကျော်ကိုယ်တိုင်ကလဲเนาะเนาะကျွန်တော်ကုထူးကျော်ကိုယ်တိုင်ကလဲငကိုတော့ကเนาะဘို့တော့ကျူတောင်ချားထဲမှာတယုံမင်းအဆုတ်လေးတွေပြင်းနေသူပါပဲတယုံမင်းအဆုတ်လေးတွေပြင်းနေသူပါပဲเนาะပြောချင်တဲ့အထိပဲကတကယ်ကိုပဲနော်ဒီနေရာမျိုးဒီအချိန်မျိုးရောက်အောင်ကျွန်တော်မနေ့စူးစမ်းခဲ့ရပါတယ်ကျွန်တော်မနေ့စူးစမ်းခဲ့ရပါတယ်နော်မအိတ်မနေသူများစားလို့မ off day နော်လွတ်လပ်ရင်းနေ off day အားလည်းရစနေတနေ့ကနေဥပုပ်ပြတ်တာဘာမှမရှိဘူးကုသကျော်ဘဝမှာဘာမှမရှိဘူးဆရာဒီနေ့ဘာနေ့ငါအဲ့ငါလာမှာပြောငါမသိဘူးငါလောက်ပဲလုံးငါလောက်ကိုချစ်တယ်အလောက်ကိုချစ်တော့အလောက်ကလည်းကျွန်တော်ပြန်ချစ်တာပဲအလုတ်ကိုမချစ်ဘူးဆိုရင်အလုတ်ကလည်းကိုယ်ပြန်ချစ်မှာမဟုတ်အဲ့ဒီနေ့ကျဘာဖြစ်လာအောင်ဆိုတော့အလုတ်နဲ့ကိုဟာရန်သူဖြစ်လာအလုတ်နဲ့ကိုနဲ့ကရန်သူဖြစ်လာတော့ဒီအလုတ်ငန်းကအဆင်မပြေတော့စဉ်းညစ်စရာကြီးဖြစ်လာအဲ့ဒါကြောင့်အလုတ်နဲ့ကိုယ့်ရဲ့ဝါသနာပါတဲ့နော်အလုတ်နဲ့အတ္တမူဟာကြောင့်လုပ်ငန်းတစ်ခုဖြစ်တဲ့ဒီ workshop ပညာနဲ့အဆင်ပြေနေခြင်းနဲ့ဆိုရင်နော်သင်ယူပါလေ့လာပါနော်တင်နန်းသွားတယ်ဆိုတာကမတိတာတွေတိမယ်မတက်တာတွေတက်မယ်ဒါပေမဲ့မကျွမ်းကျင်ဘူးကျွမ်းကျင်ခြင်းရင်တော့ကိုယ့်ရဲ့လုပ်ငန်းခွင်နဲ့ရောက်တဲ့အချိန်မှာကိုယ့်ရဲ့လက်တွေ့စစ်မှန်တဲ့လုပ်ငန်းခွင်နဲ့ကနေပြီးတော့ပညာရည်ရလာလိမ့်မယ်နော်တိအောင်တင်မယ်တက်အောင်တင်မယ်ကျွမ်းကျင်အောင်ကိုယ့်ဘုလို့ဘာကြောင့်လဲတင်နန်းသွားတဲ့အချိန်မှာပြရတဲ့အချိန်ကနှစ်လ၃လ၄လလောက်ဖြစ်နေသေးတဲ့အတွက်ဒီနှစ်လ၃လ၄လအတွင်းမှာဆိုတာကဘာမှမသိတဲ့သူကိုကျွမ်းကျင်သွားအောင်လုပ်လို့မရဘူးဘာကြောင့်လဲဝါရှော့ဆရာတစံဖို့မှုအရေးကိုဝါရှော့ဆရာတယောက်စီမှာ၃လနှစ်လောက်တပည့်ခံတပည့်ခံပြီးတဲ့နောက်ကိုပဲပြည့်စုံပြီလားဆိုမပြည့်စုံသေးဘူးနောက်ထပ်မြင့်နေတဲ့ဤပညာတွေကိုသင်ရအောင်အဲ့တော့၃နှစ်လောက်သင်ရတဲ့ပညာရည်ကြီးတစ်ခုကိုသင်တန်းတစ်ခုမှသွားတက်ပြီးတော့၃လနဲ့ကျွမ်းကျင်လို့မဖြစ်ဘူးအဲ့တော့သင်တန်းမှာဘာသိမလဲမသိတာတွေသိမယ်မတတ်တာတွေတတ်မယ်ကျွမ်းကျင်အောင်တော့လုပ်ပြီးလို့မရဘူးအချိန်လိုသေးတယ်စူးစမ်းမှုလိုသေးတယ်အဲ့ဒါကြောင့်နော်ကျွန်တော်မှလည်းဒီခါလေးကြတော့လေနည်းနည်းတော့စိတ်ထဲမှာခုတာပေါ့ဘာကြောင့်ခုလဲဆိုဒီမှာအလုတ်က pressure တွေများနေဟုတ်လားချမင်းကအချိန်တန်လို့မစားရသေးဒီနေ့ဆိုချမင်း၃နာရီမှစားရတယ်နေကင်းစားချိန်တန်လို့မစားရသေးနော်ခဏနေပစ္စည်းမှားရတဲ့ဆရာတွေကမပူသေးဘူးလားဆရာဟာအဲ့လိုလေးဖြစ်နေတဲ့ခါကြတော့ပုံဆက်လာတဲ့အချိန်မှာဆိုတော့ဟာကျွန်တော်ကဘာဖြစ်လို့ဟောကျွန်တော်ကညာဖြစ်လို့အေးညီလေးလို့မင်းတို့လည်းခက်ခဲဖြစ်နေတယ်အခုမှလည်းဒီမှာတိုင်ပတ်နေတယ်လို့ပြောလိုက်တယ်အဲ့လိုမျိုးပြောချင်တဲ့တွေပါနော်အဲ့တော့ဖြည့်ရှင်းပါလို့ကိုယ့်အနေနဲ့ကိုကြိုးစားပါလို့နော်ဒါနဲ့မသိလို့မေးနေဆိုတာကိုလက်ခံပါလေဒါနဲ့ကိုယ့်အနေနဲ့ကိုအရင်ဆုံးကြိုးစားကြည့်ပါဦးလို့နော်နောက်တစ်ခုဒီ EFN ဆိုတဲ့ဆိုင်ကတချို့မေးလာတယ်ပေါ့ဆရာကျွန်တော် EFN ဆိုင်ကလင်း12ဘက်ကပလန်ဘီမထွက်ဘူးအေးညီလေးမင်းမှာပန့်ပရက်ရှာစက်မနိုးထားပါဥပမာနဲ့စက်မနိုးညီလေးပန့်ပရက်ရှာရှိလားမရှိဘူးအင်ဂျင်ပါဝါတိုင်းရှိလားမရှိဘူးစက်မရှိဘူးလားမရှိဘူးမီတာရှိလားမရှိဘူးဟာပြင်နေတာတော့ကလစ်တွေမှာမော်ဒယ်မြင့်နေပဲကာရင်မီတာလည်းမတိုင်ဘူးဆက်လည်းမရှိဘူးဘာမှလည်းမရှိဘူးဒါနဲ့ကျွန်တော်တို့အဲ့လိုပြောချင်တဲ့အချိန်မှာဆိုကျွန်တော်တို့ကခုပစ္စည်းကိုရောင်းချင်ရကြတယ်အာကုထူးကျော်ကပစ္စည်းရောင်းချင်လို့ဒီစကားပြောတာပါကွာဟဲ့လားငါတို့ဒါမရှိနဲ့ပြင်နေတာပါပဲသူပစ္စည်းရောင်းချင်လို့ဒါတွေမီးတာပါလို့ထင်ကောင်းထင်ပါလိမ့်မယ်တကယ်တော့ပစ္စည်းရောင်းချင်လို့ပြောတာမဟုတ်ဘူးဆက်တယ်ဒီပမ်ပရက်ရှာလေဒါအရင်ပိုင်းဆိုင်ငယ်လာပြီဆိုမြည်သည့်အကြောင်းအရာအကြောင်းဖြစ်စီဆိုင်ငယ်တစ်သီးရောက်လာပြီဆိုတော့ကျွန်တော်ပြောခဲ့သလိုပါပဲကကျိုးနဲ့ပဲဆွဲလာလားခြေထောက်နဲ့ပဲကန်လာလားကားပေါ်ပဲတင်းလာလားမနှိုးတော့ဘူးဆိုတော့တော့မှလုံးမမီးတွေလာသေးတယ်ဆိုကျွန်တော်တို့ကပမ်ပရက်ရှာအရင်တိုင်းရတယ်နံပါတ်1ဘက်ထရီနံပါတ်2ပမ်ပရက်ရှာနံပါတ်3ခုနပြောလို့ပဲဒေါ်ဆယ်စီယူတာတို့အင်ဂျင်ကွန်ပရက်ရှင်အားကြတာတို့အဲ့ဒါတွေလိုက်ဆန်းတာနောက်ပိုင်းမှာအရာကလေးနာတို့ထရတယ်အိုးလေးဘားတွေထောက်တွေကောက်တာတွေဒါမျိုးတွေလိုက်ဆရာအဲ့တော့ကျွန်တော်အဲ့လိုပြောရဲဆိုတော့ကျွန်တော်တို့ပစ္စည်းကိုရောင်းချင်လို့မဟုတ်ဘူးလိုအပ်လို့ပြောတာအဲ့တော့ပစ္စည်းလေးတွေကိုလည်းဝန်ထမ်းအောင်စူးစမ်းပြပါเน
တို့ကဒီပြည့်ပိုင်ဆိုင်ငယ်ဆိုတာကဆိုင်ငယ်တရုတ်ဆိုင်ငယ်လို့1 to 5လဲဒီပုံစံ1တန်းလဲဒီပုံစံ3မိန်းလဲဒီပုံစံမဟုတ်ဘူးเนาะဒီပြည့်ပိုင်စနစ်မှာကဆိုင်ငယ်ယမဟာနဲ့ဟွန်နာနဲ့ဟိုပဲတိုးရောက်မတူဘူးတမော်တယ်နဲ့တမော်တယ်လဲဟိုနာတရုတ်ဘေးဆိုင်ငယ်လို့ဒေသစီရီယာနဲ့ငါးစားစီရီယာချိန်ညင်းတယ်လို့ချိန်เนาะဒေသစီရီယာရင်းတူခြင်းဘယ်1တန်းမှာပဲတက်1 to 5မှာတက်တော့တက်လို့မရဘူးဟုတ်လားသူရဲ့ပင်အောက်တွေတူညီအောင်မှာเนาะအဲ့တော့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကဒီ EVN ဆိုင်ငယ်ပြင်တာကိုကျွမ်းကျင်ခြင်းလေဆိုရင်တော့တင်တန်းတစ်ခုကိုအချိန်ပေးငွေပေးပြီးတော့တက်လိုက်ပါအဲ့ဒါဆိုရင်ကိုယ့်ရဲ့လုပ်ငန်းပေါ်ထဲမှာ2လ3လအချိန်ပေးလိုက်ခြင်းအပြင်เนาะကိုဒီနီးပညာလောကကြီးရနေပြီးတော့အရင်ကြီးနောက်မကြဘူးပေါ့ဗျာတင်တန်းလည်းပတ်စံလည်းကိုမခံနိုင်ဘူးအချိန်လည်းမပေးနိုင်ဘူးဆိုရင်တော့ဒါနဲ့တင်တန်းသွားတက်ခိုင်းတာမဟုတ်ဘူးကျွန်တော်တင်တန်းပေါ်လာလို့တင်တန်းကြောင့်ပြောတာမဟုတ်ဘူးတင်တန်းမတက်ရင်တော့အဲ့ဘယ်ကိုနဲ့အနည်းဆုံးနေရာမှာ EFN စားပစ်ရှိရဆိုရင်အခုကျွန်တော်ပညာသင်ခြင်းတော့ကျွန်တော်တကြက်မှမပေးနဲ့ကျွန်တော်ထမင်းကြိုင်းနဲ့ကျွန်တော်လာမယ်အခုဆိုင်မှာရှိတဲ့အလုပ်ကိုကြိုက်တာခိုင်းကျွန်တော်တနေကုန်လုပ်မယ်ကျွန်တော်အချိန်တိုင်းကျွန်တော်အိမ်ပြန်ရင်ဒါပတ်စံမတက်နိုင်ရင်တော့မှာပဲ EFN စားပစ်မှာသွားပြီးတော့အဲ့လိုမျိုးပြောရင်ဘယ်သူမျိုးမဆိုလက်ခံပါလေကျွန်တော်ပတ်စံတော့မပေးနိုင်ဘူးအခုခိုင်းခြင်းကခိုင်းကျွန်တော်ထမင်းကြိုင်းနဲ့လာမယ်ဗျာဟုတ်လားနောက်ဆုံးမင်းဘာသာမရှိရင်ကိုစီးတဲ့ဆိုင်ငယ်ရောင်းပါရောင်းပလိုက်ကိုသုံးတဲ့ပုံရောင်းပလိုက်ပြောချင်တာကဘာလို့ဆိုတော့အဲ့လိုမျိုးရင်းနှီးညွှန်းနှံမှုရှိမှသာလေကိုရဲ့ပညာကရှေ့ကိုပို့ပြီးတော့ရောက်ပါတယ်မဟုတ်ဘဲနဲ့စံတဝါဝါနဲ့တွားနေရမယ်ဆိုအချိန်ကာလတွေလည်းကြာမြင့်တယ်လို့လုပ်ငန်းကမှလည်းအမှားယွင်းနေရှိနိုင်ပါတယ်လို့စီရနာနဲ့ပြောတာပါနော်စီရနာနဲ့ပြောတာပါနော်ကျွန်တော်ကဘာရည်ရွယ်ချက်နဲ့မှမုန်းလို့လည်းမဟုတ်ဘူးချစ်လို့လည်းမဟုတ်ဘူးနော်ကျွန်တော်ကကျွန်တော်ဘာသာလေးကျွန်တော်အေးဆေးနေတာနော်ပြောချင်တဲ့အရင်ကဘာလဲဆိုရင်တော့အခုဒီစကားတွေရဲ့နောက်ဆုံးပြီးချင်တဲ့ message ကဘာလဲဆိုရင်တော့ဒီဟာကိုလုပ်ချင်ရင်ဒါနဲ့ပတ်သက်တာကိုတော့တင်ဖို့တင်ရမတင်လို့မရဘူးပတ်စံပြီးပြီးအချိန်ပြီးပြီးတင်နိုင်တော့တင်နှန်းသွားတယ်မပြီးနိုင်ဘူးဆိုရင်စားပစ်တစ်ခုခုမှသွားပြီးတော့ကိုထမင်းညာကိုဆွဲသွားတယ်သူပတ်စံမပြီးလည်းမယူထမင်းမကျွေးလည်းမစားဘူးဗျာကျွန်တော်ထမင်းညာနဲ့ကျွန်တော်လာမယ်ဗျာအဲ့လိုသွားတယ်အဲ့လိုလုပ်လိုက်ချင်အပြင်သူ့ရဲ့ဒီမြညာဘုဒ္ဓတာတွေပြည့်စုံလာပါလိမ့်မယ်လို့เนาะအကြံပေးရင်းနဲ့ကျွန်တော်လိုက်ဗီဒီယိုလေးကိုဒီပြင်မဲ့ဆုံးသတ်ပါတယ်ကျွန်တော်ရဲ့စကားတွေအမှားလို့တစုံတရာပါခဲ့ရင်လည်းကျွန်တော်တောင်းပါပါလေမေတ္တာစေရနာဖြင့်သာအကြံပေးခြင်းဖြစ်ပါတယ်ဝတ်ရှင်ညီကိုများဘဝတူညီကိုများအားလုံးကိုလေးစားလေးရဒီလိုက်ဗီဒီယိုလေးကိုဒီပြင်မဲ့ဆုံးသတ်ပါတယ်အားလုံးပဲဘိုင်ဘိုင်ပါ